73ပန်းအနေနဲ့ဖမ်းခံရတာတော့မဟုတ်ဘူးတွေ့လားပြောင်းပြောင်းလဲနော်ကြာဒီအရကတော့ဝေယမုတ်တဲ့အချိန်နေပေါ့နော်အလောင်းမဲမင်္ဂလာပါဒီနေ့ဗီဒီယိုမှာကတော့ဝေယံမှုသက်အကြောင်းလေးကိုကြည့်ရမှာနော်ဝေယံမှုသက်ကအခုစစ်တုံးပတ်အနေနဲ့ဖန်ခံရတယ်လို့သိရတာပေါ့နော်ကဲဒီဟာကနှုတ်ဆောင်သူဆုတ်ထားတဲ့တိတော့ဆုတ်ထားတဲ့ဗီဒီယိုဖန်တပေါ့ပေါ့နော်ကဲညာကတော့သူနှုတ်ဆောင်ဆုတ်ထားတဲ့ဗီဒီယိုဖန်တပေါ်ရောတည်ရတာဗောနော်ဒီဝေယမုတ်တက်ကစစ်တုံးပတ်အနေနဲ့ဖန်ခံရတယ်ဘေးတရင်ထံမနှမ်းမှာပုံပြထားလဲဆိုလို့ရှိရင်ဒီမှာညလိုက်တရင်ထံနာကလည်းပုံပြထားဗောနော်မြန်မာနိုင်ငံလူမှုကွန်ရက်မှာလူသိများတဲ့ဝေယမုတ်တက်စစ်တုံးပတ်အဖြစ်ဖန်စည်းခံရတယ်တဲ့နော်ဒီမှာနိုဝင်ဘာလ2020ခုနှစ်ကိုဗစ် -19 ဖြစ်ပွားနေတဲ့ကာလအတွင်းမှာတဲ့တိတော့လူမှုကွန်ရက်ကနေတဆင့်နာမည်ရလာတဲ့ဝေယံမုတ်သက်ဆိုသူဟာတဲ့တည်တည်မြုပ်နဲ့ကနေဒီတောင်စခန်းသိန်းတပ်ပွဲမှာတော်လန်ရေးတပ်ဖွဲ့များကစစ်တုံးပန်းအဖြစ်ဖမ်းဆီးခံရမိလေလို့သိရတာသိရပါတယ်တဲ့နော်ကဲဝေယံမုတ်သက်ဟာတဲ့စစ်ကောင်စီလက်သားတဦးဖြစ်ပြီးကလေးမြုပ်ရာတိဖြစ်ကြောင်းလဲသိရပါတယ်၎င်းစခန်းတင်တက်ပွဲမှာ PDF ဟိုရလန်းကစစ်တုံးပန်းစစ်နှူဖန်းစီရမိခဲ့ပြီးဝေယံမှုတဲ့လဲပါဝင်နေတယ်ဖြစ်ပါတယ်တဲ့နော်ဝေယံမှုတဲ့ကဘလို့လဲစစ်သားအရင်ကနေစစ်သားလောက်တာလားဒါမှမဟုတ်ရင်ဘယ်လိုမျိုးဆန်တက်ပြိုင်နေအဖမ်းခံရတာကျွန်တော်လည်းမသိဘူးနော်ဘယ်လိုမျိုးလဲအဲ့လိုပါတော့လဲကဲစစ်ပြီးဖတ်ပြမယ်ဟုတ်တယ်သူကိုရေးဖို့တွေကလည်းတည်တယ်တဲ့တိတော့စေလို့ဆိုပြီးပြောနေကြတာဝေယံမှုတဲ့ဖြစ်နေတယ်လို့ကကိုရဲတက်ဖွဲ့ဝန်တူကအတည်ပြုဆိုပါတယ်သူနှုတ်ဆောင်တင်ထားတဲ့ဗီဒီယိုကတော့2020ခုနှစ်ဒီဇင်ဘာလကိုရဲနဲ့ပေါ့နော်ခုနပြထားတဲ့ဗီဒီယိုဖိုင်တပေါ့ပေါ့နော်အဲ့ဒီတောင်ပေါ်နေရာတွင်ရိုက်ခဲ့သောဗီဒီယိုဖိုင်ဖြစ်သောကြောင့်ကနေဒီတောင်မှာရိုက်ခဲ့တဲ့ဗီဒီယိုဖိုင်ဖြစ်နိုင်ခြေရှိပါတယ်တဲ့เนาะခုနကကရီတီတောင်းမှာစကမ်းမှာရိုက်ခဲ့တဲ့ဗီဒီယိုဖိုင်ဖြစ်နိုင်တယ်ပေါ့เนาะကဲညာကတော့ဝေယမုတ်တဲ့အခြေအနေပေါ့เนาะဒီမှာဟုတ်မဟုတ်လောဝတူနေเนาะဟုတ်ပါဝေယမုတ်တဲ့ဒီမှာကောက်ခဏလေးပြတ်မယ်နောက်ထပ်တပေါ့ပြတ်မယ်เนาะကဲပေါန်တပေါန်ထပ်ပြတ်ပြီเนาะဟုတ်ပါသူဘယ်မှာနေလဲဆိုလို့ရှိရင်ဟုတ်ပါစစ်တုံးပန်းအနေနဲ့ဖမ်းခံရတာတော့မဟုတ်ဘူးတွေ့လားပြောင်းပြောင်းလဲနော်ကဲဒီဟာကတော့ဝေယမုတ်တဲ့အခြေအနေပေါ့နော်ဒီဟာကတော်လန်ရဲ့တတဂျိုလန်ရဲ့ရုပ်ပေါ်တွေနဲ့လက်ပောင်ရိုက်တွေ့ရတဲ့ဗီဒီယိုလက်ပောင်ပေါ့နော်တပေါ့ပေါ့ဒီဟာကတော့ဝေယမုတ်တဲ့အခြေအနေကျွန်တော်တို့ကြည့်ရတာဖြစ်ပါတယ်ဗီဒီယိုကတော့ဒီလိုပါပဲဝေယမုတ်တဲ့အကြောင်းလေးကိုကျွန်တော်လာပြောပြတာဖြစ်ပါတယ်